အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ကတော့မနက်ခင်း breakfast အတွက်ထမင်းကြော်လေးကြော်စားပါရရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးကျမကျုပ်ဟပ်ဘရက်လေးကြော်တယ်ပေါ့နော်ပြီးလို့ရှိရင်တော့အဲ့ဒီဦးလေးကိုပဲကျမစီထည့်ပြီးတော့ထမင်းကြော်လေးနဲ့တွဲစားဖို့အတွက်ငရုတ်သီးအကြမ်းပတ်လေးတွေကြော်ပါတယ်ရှင်အချိုမှုတ်ထည့်ပါတယ်ပြီးရင်တော့ငပြားရည်နည်းနည်းထည့်ပါတယ်ရှင်ထမင်းကြော်လေးနဲ့တွဲစားတဲ့အခါမှာဒီငရုတ်သီးကြော်လေးနဲ့ဆိုပို့ပြီးစားလို့ကောင်းတာပေါ့နော်ပြီးရင်တော့ထမင်းကြော်ဖို့အတွက်ကျမအရင်ဆုံးစီထည့်ပါတယ်ရှင်စီထည့်ပြီးသွားရင်တော့ကျမကြက်သွန်ပြူထည့်ပါတယ်ရှင်ကြက်သွန်ပြူလေးတွေကိုနည်းနည်းလေးရဲပြီးတော့မှုေးလာတဲ့အထိကြော်ပေးပါမယ်နော်ဆက်နှွှဲမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးကြော်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျမကြက်ဥတစ်လုံးထည့်ပါတယ်ရှင်ကျုပ်ကတော့မထည့်လဲရပါတယ်เนาะကျမကတော့ကျုပ်လေးထည့်ကြော်ပါတယ်ရှင်ပြီးရင်တော့ကျုပ်လေးတွေကိုနည်းနည်းလေးမှွေပေးမယ်ပေါ့နော်ပြီးသွားရင်တော့ကျမထမင်းထည့်ပါတယ်ရှင်ကျမကတော့ထမင်းကိုကြတော့ထမင်းချမ်းမဟုတ်ဘူးပေါ့နော်မနေ့ကထမင်းလေးတည်လိုက်တယ်အဲ့ထမင်းဟိုကြော်ပါတယ်ရှင်ထမင်းချမ်းကြော်လဲရပါတယ်เนาะထမင်းလေးတွေကိုခြေပြီးတော့ထည့်ပေးရမှာပဲเนาะပြီးရင်တော့ဇွန်နှစ်ချောင်းနဲ့ပေါ့နော်တေချာလေးမှွေပေးရပါမယ်ရှင်ပြီးရင်ကျွန်မခရူးစီထည့်ပါရှင်ပဲငပြားကြီးအကြည်ထည့်ပါရှင်ပြီးရင်တော့နှံ့အောင်လို့မှွေပေးရပါမယ်ရှင်ဇွန်နှစ်ချောင်းနဲ့ပေါ့နော်တေချာလေးဒါမှလည်းနှံ့မှာမဟုတ်လို့တေချာလေးမှွေပေးရပါမယ်ရှင်ပြီးသွားရင်တော့ကျမအချိုမှုတ်ထည့်ပါတယ်ရှင်စားထည့်ပါတယ်ရှင်ကျမငပြားကြီးမထည့်ပါဘူးเนาะစားလေးနဲ့ထည့်ကြော်ပါတယ်ရှင်ပြီးရင်တေချာလေးတန့်အောင်မှွေပေးရပါမယ်ရှင်ကြက်သွန်ပြူလေးထည့်ကြော်တဲ့အခါကျတော့ထမင်းကြော်အောင်မွေးလေးပေါ့နော်ပြီးရင်တော့ကျမပဲပြုတ်ထည့်ပါတယ်ရှင်ထမင်းကြော်ဆိုတာလည်းပဲပြုတ်လေးပါမှပို့ပြီးတော့စားရတာစားလို့ကောင်းတယ်ပေါ့နော်တေချာလေးပဲပြုတ်နဲ့ထမင်းနဲ့သမအောင်မှွေပေးရပါမယ်ရှင်ကြာလေးပေါ့နော်ကျမကတော့မှွေပြီးကြော်ပါတယ်ရှင်နည်းနည်းချအောင်ပေါ့နော်ပြီးတော့ကျမအရသာမြည်ပါတယ်အရသာလိုတဲ့အတွက်စားလေးနည်းနည်းထပ်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးပေါ့နော်ထမင်းကိုနည်းနည်း6လေးပေါ့နော်ဖြစ်အောင်လို့ကျမကြလေးကြော်ပေးပါတယ်ရှင်ထမင်းကြော်နဲ့တွဲဖက်စားဖို့လည်းကျမဒီကြက်သွန်ချင်းလေးလည်းလုပ်ထားပါတယ်နော်ကြက်သွန်ချင်းကိုတော့တမယာသီးလေးနဲ့ငရုတ်သီးစိမ့်လေးနဲ့လုပ်ထားပါတယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့မနက်ခင်း breakfast စာအတွက်ထမင်းကြော်လေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်